တနင်္ဂနွေနေ့ညမှာပရီးမီးယားလိရဲ့ရာသီအဖွင့်ပွဲစဉ်တွေကိုဆက်လက်ရှင်ပြန်ကစားခဲ့ရမှာမန်စီးတီးအသင်းကအာဆနယ်အသင်းကို2ဂိုးပြတ်နဲ့အနိုင်ရခဲ့ပြီးလီဗာပူးအသင်းကလည်းဝက်ဆန်အသင်းကို4ဂိုးပြတ်နိုင်ပွဲရရှိခဲ့ပါတယ်။ရာသီအဖွင့်ပွဲစဉ်ဖြစ်တာနဲ့အညီမန်စီးတီးရောအာဆနယ်ရောအတောင်တင်းဆုံးလူစည်းရင်းနဲ့ပွဲထွက်လာခဲ့ပြီးပရီးမီးယားလိလက်ရှိချန်ပီယံမန်စီးတီးကအတွဲဖက်မိမိနဲ့ပိုမိုဖိအားပေးကစားနိုင်ခဲ့ပါတယ်။နီပြတဲ့ Unai Emery နဲ့ Arsenal ကတော့နားလည်မှုလွဲချော်မှုတွေနဲ့အားနည်းချက်တွေရှိခဲ့တာကြောင့်2ဂိုးပြတ်ရှုံးနိမ့်ခဲ့ရတာဖြစ်ပါတယ်။ပွဲချိန်14မိနစ်မှာစတာလင်က Arsenal goal area အစနားကနေလှပစွာကန်သွင်းပြီး Man City အတွက်အဖွင့်ကိုရယူပေးခဲ့ပါတယ်။စတာလင်ဟာပွဲအစပိုင်းကတည်းက Arsenal နောက်တန်းကိုအလုရှုပ်စေခဲ့သူဖြစ်ပေမဲ့ထိန်းချုပ်ဖို့လှုပ်ဆောင်နိုင်ခြင်းမရှိတာကြောင့်အဖွင့်ကိုသွင်းယူနိုင်ခဲ့တာဖြစ်ပါတယ်။ပွဲချိန်64မိနစ်မှာတော့ Bernardo Silva က Man City အတွက်ဒုတိယ goal ကိုသွင်းယူပေးခဲ့ပြီးအဲ့ဒီနောက်ပိုင်းမှာ Arsenal အသင်းကခြေပါ goal တွေပြန်သွင်းနိုင်မှုစူးစမ်းကစားခဲ့ပါတယ်။အပိုင်အခွင့်အရေးတွေကိုတိုက်စစ်မှုတွေအသုံးချနိုင်ခြင်းမရှိတာကြောင့်ခြေပါကိုးတွေသွေးယူနိုင်ခြင်းမရှိဘဲပွဲပြီးဆုံးချိန်မှာမန်စီးတီးကို2ဂိုးကိုမရှိဆိုတဲ့ရလဒ်နဲ့အရှုံးပေးခဲ့ရတာဖြစ်ပါတယ်။မန်စီးတီးအသင်းကတော့ယခုနှစ်လဲချန်ပီယံဆုကိုရယူဖို့အသင့်ဖြစ်နေတယ်ဆိုတာအာဆင်နယ်ကိုအနံ့ယူပြီးတခြားပြိုင်ပွဲတွေကိုအသိပေးခဲ့ပါတယ်။လီဗာပူးနဲ့ဝက်ဆန်တို့ရဲ့ပွဲစဉ်မှာတော့အသင်းလိုက်စွမ်းဆောင်ရည်တွေတိုးချင်းစွမ်းဆောင်ရည်တွေအလွန်ကောင်းမွန်နေတဲ့လီဗာပူးကိုဝက်ဆန်အသင်းမရှင်နိုင်ခဲ့ဘဲဂိုးပြတ်အရှုံးပေးခဲ့ရတာဖြစ်ပါတယ်။လီဗာပူးအတွက်ဂိုးတွေကိုဆာလာ၊မာနီနဲ့စတာရစ်တို့ကသွင်းယူပေးခဲ့ကြပါတယ်။Thank you.